မင်္ဂလာပါဒီကနေ့တော့သတ္တမာရယူပဗေဒ chapter 6ကနောက်ဆုံးသင်္ကန်းစာဖြစ်တဲ့ lesson 6ကိုသင်ကြားတော့မှာဖြစ်ပါတယ်ဒီ lesson 6မှာသင်ရိုးစာအုပ်မှာပါတဲ့ example နဲ့ exercise များကိုတွေ့ပြတော့မှာဖြစ်ပါတယ်ဒီ lesson 6မှာတွေ့ပြမယ့် example တွေနဲ့ exercise တွေဟာ type 2b လို့ခွဲခြားထားတဲ့အမှတ်နှစ်အမျိုးအစားပုံစံပုံစံများကိုတွေ့မှာဖြစ်ပါတယ်သူတို့ကတော့ exercise မှာပါတဲ့ပုံစံနံပါတ် 17 ပုံစံနံပါတ် 12 နဲ့ပုံစံနံပါတ် 14 15 4ပုံဖြစ်ပါတယ်အဲ့ဒီပုံစံတွေကိုအခုတွေ့ပြတော့မှာဖြစ်ပါတယ်ဒီပုံစံတွေကိုတွေ့တဲ့အခါမှာ types 2b ကိုတွေ့မယ်ဆိုရင်ဒီ types 2b မှာပါတဲ့ပုံစံမှာပါတဲ့မှန်ဘလူးများဟာအလုံးပဲ complex lambda ဖြစ်ပြီးတော့ဖြစ်ပေါ်တဲ့ image များသည် real image များဖြစ်တယ်ဆိုတာကိုအရင်သိထားဖို့လိုပါတယ်အဲ့ဒါပြီးလို့ရှိရင်ဒီ types 2b မှာပေးထားချက်အနေနဲ့ကတော့ only one of u b and f u ရဲ့ b ရဲ့ f ရဲ့သုံးခုတည်းကတစ်ခုပဲပေးထားမှာဖြစ်ပါတယ်အဲ့ဒါပြီးရင် u နဲ့ b နဲ့ဆက်ဆက်မှု u b relation ကိုရှာနိုင်ဖို့အတွက်သူက distance between object and image ဖြစ်တဲ့ u plus b ကိုတန်ဖိုးတစ်ခု x နဲ့ပေးထားမှာဖြစ်ပါတယ်ဒါကြောင့်ပထမအဆင့်နေနဲ့ဒီပေးထားချက်နှစ်ခုကိုပု္ပ္ပာမရှားယူရန်ဖြစ်ပါတယ် UVF သုံးခုတည်းတစ်ခုပေးပါမယ်ပြီးရင် distance between object and image object နဲ့ image ရဲ့ကြားထဲမှာရှိတဲ့အကွာအဝေးကို u plus b ညီမျှခြင်း x ဆိုပြီးတော့တန်ဖိုးတစ်ခုနဲ့ပေးပါလိမ့်မယ်ဒီနေရာမှာ distance between object and image ဆိုတဲ့နေရာမှာ image က real image ဖြစ်တဲ့အတွက်ကြောင့်distance between object and the screen လို့လည်းပြောလို့ရပါတယ်ဒါမှမဟုတ် image ကနေရန်ပေါ်မှာပေါ်နေမယ်ဆိုရင် distance between object and the wall လို့လည်းပေးထားတတ်ပါတယ်အဲ့ဒါပြီးလို့ရှိရင်ဒုတိယအဆင့်နေနေကတော့ UV relation ရပြီးသားဖြစ်တဲ့အတွက်ကြောင့် lens formula ကိုသွားမှာဖြစ်ပါတယ် lens formula ကတဆင့်ပုံစံကမေးထားတဲ့ u တို့ b တို့ f တို့မေးထားရအဖြေကိုတွက်ထုတ် u ရောက်မှာဖြစ်ပါတယ်ဒီအတွက်တွေ့ရမယ့်ပုံစံတွေကတော့ exercise number 11 12 14နဲ့ 15 တို့ဖြစ်ကြပါတယ်အခုပထမအဦးဆုံးဒီပုံစံနံပါတ်1 B ထဲမှာပါတဲ့ exercise တိကျင်ငန်းနံပါတ် 17 ကိုကြည့်ရအောင်ပါ exercise number 17ကပုံစံမှာ an object is placed 60 cm in front of a screen လို့ပြောပါတယ်ရောက်တုတစ်ခုကိုစကရင်တစ်ခုကရဲ့ရှေ့60စင်တီမီတာအကွာမှာပေးတယ်လို့ပြောတာပါဒါဟာ object နဲ့ screen ပေါ်မှာရှိတဲ့ image တို့ရဲ့အကွာအဝေးဖြစ်တဲ့ u plus b ကိုပေးခြင်းဖြစ်ပါတယ် is it possible to obtain sharp image larger than the size of the an object on the screen by placing a convex lens of focal length 15 cm somewhere between the screen and the objectIs it possible ဖြစ်နိုင်ပါမလားလို့မေးတာပါအဲ့တော့ to obtain a sharp image larger than the size of an object object ထဲအရွယ်အစားကြီးမားတဲ့ပုံရိပ်ဒီတစ်ခုကို screen ပေါ်မှာပြက်ပြက်သားသားရရှိနိုင်ရန်အတွက် focal length 15 cm ရှိတဲ့ convex lens လေးကိုသူတို့နှစ်ခုရဲ့ကြားထဲတနေရာမှာထားခြင်းအဖြစ်မူလရွယ်ထက်ကြီးတဲ့ပုံရိပ်လေးတစ်ခုရနိုင်ပါမလားလို့မေးတာဖြစ်ပါတယ်အဲ့တော့ဒီပုံစံမှာအဓိကချက်ကတော့ဖြစ်ပေါ်လာမဲ့ image စီ object ထက်ကြီးသလားသေးသလားဆိုတာကိုမေးတာပါတကယ်လို့ဖြစ်ပေါ်လာတဲ့ image စီ object ထက်ကြီးမယ်ဆိုရင်သူပြောသလိုမှန်ဘလူးလေးကို screen နဲ့ဒီ object ကြားထဲမှာတနေရာမှာထားခြင်းအားဖြင့်ရရှိနိုင်မှာဖြစ်ပါတယ်အကယ်၍ရရှိလာမဲ့ image တွေဟာမူလရွယ်ထက်ကြီးတာမဟုတ်ခဲနဲ့ညီးနေတာလို့ငဲနေတာလို့ဆိုရင်တော့ဒီအဖြေက no ပါပဲမဖြစ်နိုင်ဘူးလို့ဖြေရမှာဖြစ်ပါတယ်အဲ့ဒါပြီးရင်ဆက်မိတာက answer this by doing the necessary calculation ဒီပုံစံလေးရဲ့အဖြေကိုလိုအပ်တဲ့တွက်ချက်မှုများပြုလုပ်ပြီးတော့မှဖြေပေးပါလို့ပြောတာဖြစ်ပါတယ်ဒါကြောင့်မလို့တွက်ပြရမှာဖြစ်ပါတော့တွက်ပြတဲ့အခါမှာဘာကိုတွက်ရမှာလဲဆိုရင်size of the image the size of the object ကြီးသလားဆိုတာကိုတွေ့ရမှာဖြစ်ပါတယ်ကြီးတယ်ဆိုရင်တော့ဒီပုံစံအတွက်အဖြေက yes ပါပဲက
ဒီမနေခဲ့ဘူးဆိုရင်တော့အဖေကနိုးဖြစ်မှာပါအဲ့ဒါလေးကိုတွေ့ရမှာဖြစ်ပါတယ်ထပ်ပြီးတော့ပုဆာကမေးတာက what changes can occur when the object and the screams are interchanged လို့မေးတာဖြစ်ပါတယ်ပြီးပြီးပြောင်းလဲမှုများဖြစ်ပေါ်နိုင်ပါတယ်လို့မေးတာပါဘယ်အချိန်မှာပြောင်းလဲမှုဖြစ်ရမှာလဲဆိုလို့ရှိရင် object နဲ့ screen တို့ကိုဟိုဘက်ဒီဘက်ဘက်ချင်း interchange နေရာချင်းပြောင်းလိုက်တဲ့အချိန်မှာဘာပြောင်းလဲမှုတွေဖြစ်လာမလဲလို့မေးတာဖြစ်ပါတယ် အဲ့တော့ဘယ်နေရာမှာရှိတဲ့ပြောင်းလဲမှုကိုမေးတာလဲဆိုရင်image ပြောင်းလဲမှုကိုမေးတာဖြစ်ပါတယ်အဲ့တော့ဒါလေးကိုဖြေဖို့အတွက်အရင်ဆုံးတွေးထားချက်များကိုရေးပါမယ်အဲ့တော့ပေးထားချက်ကခု type 2b လို့ပြောထားတဲ့အတိုင်းUBF သုံးခုတည်းကတစ်ခုပေးမှာဖြစ်ပါတယ်အဲ့ဒါပြီးတော့ object နဲ့ image ရဲ့ဂျားထဲမှာရှိတဲ့အကွာအဝေးသူ့ကိုပေးမှာဖြစ်ပါတယ်သူတို့ကိုအရင်ရှာရမှာဖြစ်ပါတယ်အခုဒီပုံစံမှာရှိရင် 60 cm ဆိုတာက object နဲ့ screen ရဲ့ကြားထဲမှာရှိတဲ့အကွာအဝေးကိုပြောတာပါအဲ့တော့ screen ပေါ်မှာ image ဖြစ်ပုံမှာဖြစ်တဲ့အတွက်ကြောင့်ဒီကောင်စီ object နဲ့ image တို့ရဲ့ကြားထဲမှာရှိတဲ့အကွာအဝေးပါဒါကြောင့် 60 cm ဒါ u + b ညီများချင်း 16 cm ပါဒီနေရာမှာ u တန်ဖိုးကလည်း positive ပါ b တန်ဖိုးကလည်း positive ပါရှေ့မှာပြောခဲ့ပြီးပါပြီဒီလိုပုံစံတွေမှာ image ကအမြဲတမ်း real ဖြစ်တယ် အခုဒီပုံစံမှာလည်းပဲသူက screen ပေါ်မှာဖမ်းယူမယ်ဆိုတော့ real image ဆိုတာသိကြပါတယ်ဒါကြောင့်မလို့ u + b က positive value ပဲဖြစ်ပါတယ်အဲ့ဒါပြီးရင်နောက်တစ်ခုက UBF သုံးခုတည်းကတစ်ခုပေးမယ်လို့ပြောထားပါတယ်သူ့ကိုလည်းအခုဒီမှာတွေးရပါတယ်အဲ့ဒါကတော့ focal length ဖြစ်တဲ့ f ပါသူဟာ convex length လို့လည်းပြောထားပါတယ်အကယ်၍ပြောမထားခဲ့ရင်လည်းပဲဒါ convex length ဆိုတာသိပြီးတော့ဖြေဆိုနိုင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ f ညီများချင်းက 15 + 15 cm ဖြစ်ပါတယ်သူက convex length ဖြစ်လို့ဖြစ်ပါအော်ဒါလေးဟာပုံစံ နံပါတ် 1 b အတွက်ပြည့်စုံတဲ့ပေးထားချက်ကြီးတစ်ခုရပါပြီ u ရဲ့ b ရဲ့ပေါင်းလက်တန်မှုပေးပါတယ် ubf သုံးခုတည်းကတစ်ခုဖြစ်တဲ့ focal length f ရဲ့တန်မှုပေးပါပေးပြီးတဲ့အခါမှာသူက screen ပေါ်မှာမူလအရွယ်ထက်ကြီးတဲ့ larger ဖြစ်တဲ့ image တွေကိုရနိုင်ပါသလားလို့မေးထားတာဖြစ်တဲ့အတွက်ကြောင့် image ရဲ့အရွယ်အစားကိုတွက်ဖို့လိုပါတယ် image ရဲ့အရွယ်အစားဟာ ii - by oo - ii - ဖြစ်ပါတယ်သူ့ကိုရှာမယ်ဆိုရင် ii - by oo - ညီများချင်း - byu လို့ပြောတဲ့အတွက်သူက u နဲ့ b နဲ့ကိုသိအောင်အရင်ရှာရမှာဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုရှာဖို့အတွက် လမ်းညွန်မှာပြောခဲ့တဲ့အတိုင်းပါပဲ u + b relation ရထားပါပြီအဲ့ဒီကနေမှ therefore b is equal to 60 minus u ဆိုတာရပါမယ်သူ့ကိုရရင် lens formula ကိုသုံးပါမယ်ဒါကြောင့် lens formula က 1 by u + 1 by b is equal to 1 by f ဖြစ်ပါတယ်အဲ့ဒီထဲမှာ b ရဲ့နေရာမှာ 60 minus u ကိုအစားသွင်းပြီးတော့ f ရဲ့နေရာမှာ 15 ကိုအစားထိုးလိုက်ရင် ဒီ equation လေးဒီ formula လေးမှာမသိခင်တစ်လုံးပဲဖြစ်သွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီချိန်မှာတွက်ထုတ်ယူမှာဖြစ်ပါတယ်အခု object distance ကိုတွက်မှာဖြစ်တဲ့အတွက်ကြောင့် object distance u is equal to bf divided by b minus f formula ကိုရေးပါမယ်ရေးပြီးလို့ရှိရင် b နေရာမှာစောစောကပြောခဲ့တဲ့ 60 minus u ကိုစားသွင်းပါမယ် f ရဲ့နေရာမှာ plus 15 ကိုစားသွင်းပါမယ်အဲ့တော့ဒီကောင်းတစ်ခုကိုအခု ဒီမှာအစားသွင်းပြီးတဲ့အခါမှာသူတို့ကိုရှင်းလိုက်ရင်အပေါ်က 900-15 u ရပြီးတော့ဘိုင်းခြေအောက်ကတော့ 45 minus u ဆိုတာကိုရရှိလာမှာဖြစ်ပါတယ်အဲ့တော့ဒီကမှာတဆင့်သူ့ကိုဟိုဘက်ဒီဘက် cross ီ မြောက်ချလိုက်ရင်တော့ 45 u minus u square is equal to 900 minus 15 u ဆိုတာလေးကိုရမှာပါသူ့ကို ပုံစံပြောင်းရေးလိုက်လို့ရှိရင် 0 is equal to u square minus 60 u + 900 ဆိုတာရပါလိမ့်မယ်ဒီကောင်ကိုသင်္ချာမှာသိတဲ့အတိုင်းသူ့ကိုဝင်းနေကွင်းခွဲကြည့်လိုက်မယ်ဆိုရင် 0 is equal to u minus 60 u minus 30 into u minus 30 ဆိုတာကိုရလာပါလိမ့်မယ်ဒီကမှာတဆင့်တွက်ယူမယ်ဆိုရင် u ဆိုတာက u is equal to plus 30 cm ဆိုတာကို ရရှိလာပါလိမ့်မယ်သူ့ကိုရလို့ရှိရင် b ကိုတွက်ဖို့အတွက်အပေါ်မှာရှိတဲ့ b is equal to 60 minus u ဆိုတဲ့ထဲမှာအစားသွင်းပါမယ်အစားသွင်းလို့ရှိရင် b တန်ဖိုးကလည်း plus
30 centimeter ဆိုတာကိုရရှိလာမှာဖြစ်ပါတယ်အခုယူနဲ့ဘီနဲ့တန်ဖိုးရတဲ့အခါမှာအင်းမေ့ရှင်အရွယ်အစား size ကိုသိဖို့အတွက်အင်းမေ့ရှင်အရွယ်အစားပါဝင်တဲ့အရင်ဂျက်ပါဝင်တဲ့ပုံစံမျိုးကိုအသုံးပြုပါမယ်သူကတော့ magnification formula ဖြစ်ပါတယ်ဒါကြောင့် is equal to I dash by O dash is equal to minus B by U ဆိုမှာမယ်ဒီနေရာမှာခုနတွက်ရှိရတွက်ယူရရှိခဲ့တဲ့ဘီနဲ့ယူနဲ့တန်ဖိုးများကိုအစားအသွင်းလိုက်မယ်ဆိုရင် II dash is equal to minus plus 30 divided by plus 30 ဖြစ်ပါတယ်ဒါကြောင့်မလို့ဒီကနေရှင်းလိုက်လို့ရှိရင် II dash ညီများရဲ့ minus O dash ပါအဲ့တော့ဒီ II dash ညီများရဲ့ minus O dash ကဘာကိုပြောတာလဲဆိုရင် II dash နဲ့ O dash တို့စီအရွယ်အစားချင်း 2တယ်လို့ပြောတာဖြစ်ပါတယ်သို့သော minus ကဘာကိုဆိုလို့ဆိုတဲ့ i dash ရဲ့တန်ဖိုးကနှုတ်နဲ့ထွက်တဲ့ကြောင့်သူကမူလဝင်ရိုးရဲ့အောက်မှာရှိပါတယ်သူက real image ကလေးဖြစ်ပါအဲ့တော့ဒီကနေသိလိုက်တာကဒီကိုပြောမယ်ဆိုရင် therefore သို့အတွက်ကြောင့် a real image of the same size as the object is formed အဲ့တော့ဖြစ်ပေါ်လာမဲ့ image လေးက real ဖြစ်ပြီးတော့သူကအရွယ်အစား OO- နဲ့တူတယ်လို့ပြောတာပါအပု္ပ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 
ဖြစ်ပါဘူးလို့ပြောတာပါ။ဘာဖြစ်လို့လဲဆိုရင်ဒီပု္ပ္ပာမှာ u ရော b ရောနှစ်ခုသလုံးက30စင်တီမီတာတွေဖြစ်နေကြလို့ဖြစ်ပါတယ်။ဒါကအခုပထမဆုံးပု္ပ္ပာလေးဖြစ်ပါတယ်။နောက်ထပ်တစ်ပုဒ်ကိုသွားတွေ့ပါမယ်။နောက်တစ်ပုဒ်ကတော့သင်ရိုးစာအုပ်မှာပါတဲ့ exercise နံပါတ် 12 စနစ်ဖြစ်ပါတယ်။ဒီ exercise စနစ်ကပု္ပ္ပာမှာပေးထားတာက an object is placed 18 cm from a screen.စခရင်နဲ့ object တို့ကြားထဲမှာရှိတဲ့အကွာအဝေးကို18 cm လို့ပေးတာပါ Square mass a lens of focal length 4 cm be placed between the screen and the object to produce an image on the screen focal length 4 cm ရှိတဲ့မှန်ဘလူးလေးတစ်ခုကိုစခရင်နဲ့ object ကြားထဲမှာဘယ်နေရာမှာထားရမှာလဲလို့မိတာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီပု္ပ္ပာမှာအခုကြည့်မယ်ဆိုရင်သူက u နဲ့ b နဲ့ပေါင်းထားတဲ့80 cm ဆိုတာပေးပါတယ်မှန်မလူရဲ့ focal length 4 cm ကိုလည်းပေးပါမှန်မလူကဘာမှန်မလူပါလို့ခွဲခြားဖော်ပြခြင်းပု္ပ္ပာမှာမရှိပါဘူးအဲ့တော့ရှေ့မှာပြောခဲ့သလိုပါပဲဒီပုံစံဆိုလို့ရှိရင် convex lens ဆိုပြောတာပါအခု screen ပေါ်မှာပေါ်ပုံရိပ်ပေါ်ရဲဆိုမှတော့ real image ပေါ့ real image ဖြစ်ဖို့ကလည်းပဲ convex lens မှာပဲဖြစ်တာပါဒါကြောင့်မို့လို့ဒီပု္ပ္ပာမှာအသုံးပြုထားတဲ့ lens မှန်ဘူးစီ convex lens ဖြစ်တယ်ဆိုတာသိဖို့လိုပါတယ်ဒါလေးတွေသိပြီးရင်ပု္ပ္ပာရဲ့ပေးထားချက်နှစ်ခုကိုရေးပါမယ်ပထမတစ်ခုက u + b ဖြစ်ပါတယ် that is equal to 18 cm ပါနောက်တစ်ခုကတော့ focal length မှာသူက positive value ပါဘာဖြစ်လို့လဲဆိုရင်convex lens လို့ပါဒါကြောင့် f ညီများချင်း 4 + 4 cm convex lens လို့ရေးပါအဲ့ဒါလေးကိုရပြီးပြီဆိုရင်ရှေ့မှာပြောခဲ့တဲ့အတိုင်းပါပဲ uv ဆက်ဆက်မှုကနေ b တန်ဖို့ရှာလိုက်မှာဖြစ်ပါတယ် therefore b is equal to 18 minus u ဆိုတဲ့ uv ဆက်ဆက်မှုလေးကိုရရှိပြီးဖြစ်ပါတယ်သူ့ကိုရပြီဆိုရင်တော့ lens formula ကိုအသုံးပြုတော့မှာပါဒါကြောင့်မလို့lens formula 1 by u plus 1 by b is equal to 1 by f ကိုရေးပါမယ်အဲ့ဒီကနေ u တန်ဖိုးကိုရှာမှာဖြစ်တဲ့ကြောင့် u is equal to bf divided by b minus f ဖြစ်ပါတယ်ဒီနေရာမှာ b ရဲ့တန်ဖိုးအနေနဲ့ရှေ့မှာတွက်ယူရရှိတဲ့ 80 minus u ကိုအစားသွင်းပါမယ် f ရဲ့တန်ဖိုးကတော့ plus 4ဖြစ်ပါတယ်သူတို့ကိုအစားသွင်းပြီးတော့ဒါလေးကိုမြောက်လိုက်မယ်ရှင်းလိုက်မယ်ဆိုရင်တော့အပေါ်က 72 minus 4u ကိုရရှိပြီးတော့အောက်ကတော့ 14 minus u ဆိုတာကိုရရှိမှာဖြစ်ပါတယ်သူ့ကိုဆက်ရှင်းမယ်ဆိုရင်တော့ 14u minus u square is equal to 72 minus 4u ရမှာဖြစ်ပါတယ်ဒါလေးကိုရွှေ့လိုက်တဲ့အခါမှာတော့ 0 is equal to u square minus 18u plus 72ဆိုတဲ့equation လေးကိုရလာမှာပါသူ့ကိုဂွင်းနဲ့ဂွင်းခွဲပြီးရှင်းရမယ်ဆိုရင်တော့ 0 is equal to u minus 12 into u minus 6ဆိုတာကိုရရှိမှာဖြစ်ပါတယ်ဒီကမှတွက်ယူလိုက်ရင်တော့ u ရဲ့တန်ဖိုးဒီနှစ်မျိုးဖြစ်ပါလိမ့်မယ် therefore u is equal to plus 12 cm or plus 6 cm ရမှာဖြစ်ပါအဲ့တော့ပုံစံမှာပေးထားတဲ့အတိုင်း screen ပေါ်မှာ image လေးပေါ်ဖို့ဆိုရင်အဲ့တော့မှန်ဘလူးနဲ့ object နဲ့အကွာအဝေးစီ plus 12 cm မှာလဲ image ရရှိနိုင်ပါတယ်။နောက် plus 6 cm မှာလဲ6 image ကိုရရှိနိုင်တယ်လို့ပြောတာဖြစ်ပါတယ်အဖြေကနှစ်ခုပါ။ဒီအဖြေနှစ်ခုဟာဘာတွေများကွာခြားမှုရှိသလဲဆိုတာကိုဆက်ကြည့်ရမယ်ဆိုရင်အခုဒီမှာ u ရဲ့တန်ဖိုးကနှစ်ခုပါ plus 12 cm နဲ့plus 6 cm ဖြစ်ပါတယ်အဲ့တော့ဒီမှာပထမအဖြေဖြစ်တဲ့ the lens must be placed at 12 cm from the object for the image smaller than the object ပထမ12 cm ဆိုတဲ့အဖြေဟာဖြစ်ပေါ်လာမယ့် image က smaller than the object image smaller ပိုးငယ်တဲ့ပုံရိပ်တစ်ခုရရှိဖို့အတွက်အဖြေဖြစ်ပါတယ်ဒါလေးကိုအခုဒီမှာပုံဆွဲပြီးကြည့်ရင်ရပါတယ် convex lens မှာဒီမှာသူကတကယ် f တန်ဖိုးစီသူ့ရဲ့အစဆုံးတန်ဖိုးက18 cm ရှိမှာဖြစ်ပါတယ်အဲ့တော့ဒီမှာ 2f အလုံး f တန်ဖိုးက
image formation ကိုဆွဲပါမယ်ပထမအလင်းတန်း parallel to the principal axis ပါအဲ့ဒီအချိန်မှာ refracted ray က passes through the focus ဖြစ်ပါတယ်ဒုတိယမြောက်အခြေခံလင်းတန်းအနေနဲ့ ray passing through the center of the lens ပါသူ့အတွက်ကတော့ emerges in the same direction အခုလင်းတန်းတစ်ခုဖြတ်တဲ့နေရာမှာ real image index ဖြစ်ပါလိမ့်အဲ့တော့ဒီပုံရဲ့အနေအထားကကြည့်မယ်ဆိုရင်သူဟာဒီမှာရှိတဲ့ OO dash object နဲ့ screen to remote image ရဲ့အကွာအဝေးစီ 18 cm ဖြစ်ပါတယ်အဲ့ဒီအချိန်မှာ focal length က 4 cm ပါ object ရဲ့ distance ကတော့ 12 cm ဖြစ်ပါတယ်အဲ့ဒီအချိန်မှာ ဖြစ်ပေါ်လာမယ့် image တွေဟာ smaller than the object ဖြစ်ပါတယ်အဲ့တော့သူ့အတွက် b ကိုတွက်ရင်နှုတ်လိုက်ရင်ရပါပြီ 6 cm ဖြစ်ပါတယ်ဒါကပထမအဖြေတစ်ခုဖြစ်တဲ့ 12 cm အတွက်ပါဒီ 12 cm ဒီဘယ်အတွက်လဲဆိုရင်ဖြစ်ပေါ်လာမဲ့ image တွေဒီပုံမှန်မြင်ရတဲ့အတိုင်း object ထက်သေးငယ်တဲ့ smaller ဖြစ်တဲ့ image တွေဖြစ်ပေါ်မှုအနေအထားလေးဖြစ်ပါတယ်နောက်အဖြေတစ်ခုကိုကြည့်ပါမယ်နောက်အဖြေတစ်ခုက all 6 cm from the object ဒီမှန်မလူးကို object ကနေ 6 cm မှာထားမယ်ဘယ်အတွက်လဲဆိုလို့ရှိရင် for the image larger than the object object ထက်ပိုကြီးတဲ့ image ကိုရဖို့အတွက်ပါသူ့အတွက်လည်းပဲအခု raise diagram လေးဆွဲကြည့်ပါမယ်အခုဒီမှာ object ကနေ 6 cm ဆိုတော့ focal length က 4 cm လို့ပုံစံမှာပေးထားပါတယ်ဒါကြောင့်မလို့သူက 4 cm ကျော်ကျော် 2f ကိုမရောက်ခင်ကြားတဲ့ 6 cm မှာ o dash ရှိပါလိမ့်မယ်သူ့အတွက် image ပုံကိုဆွဲကြည့်ပါမယ် ပထမအခြေခံအလင်းတန်း principal rays တွေနဲ့ parallel to the principal axis ပါအဲ့ဒီအချိန်မှာ ထွက်လာမဲ့ refracted ray က passes through the focus ဖြစ်ပါတယ် ဒုတိယမြောက် principal rays ကတော့ passing through the center ဖြစ်ပါတယ် သူက emerges in the same direction အဲ့ဒီအလင်းတန်းတစ်ခုဖြတ်တဲ့နေရာမှာ image index ဖြစ်ပါအဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်လည်းပဲ သူက object နဲ့ screen to remote image ရအကွာဝေးစီ 18 cm ပဲဖြစ်ပါတယ် focal length ကတော့ 4 cm ဖြစ်ပြီးတော့ object distance က 6 cm ဖြစ်ပါလိမ့်အဲ့ဒါဆိုရင်ဒီဘက်က image distance လी 12 cm ရပါပါသူဒီဘယ်စုအတွက်လဲဆိုလို့ရှိရင်ပုံမှာပြခဲ့တဲ့အတိုင်းသူဟာ မူလအရွယ် object ထက်ကြီးတဲ့ image တွေအတွက်ပဲဖြစ်ပါတယ်အဲ့တော့ဒါဆိုလို့ရှိရင်ဒီပုံစံအတွက်အဖြေနှစ်မျိုးဟာ အခုလိုခွဲကြဖို့ပြနိုင်ပါတယ်အကယ်၍သံမွေးမေးခွန်းမှာမိတဲ့မေးခွန်းကတစ်ခုစီခွဲမိမယ်ဆိုရင်ဒီအပိုင်းလေးကလိုးလာမှာဖြစ်ပါတယ်အဲ့တော့အခုပုံစံမှာကတော့မူလရွယ်တဲ့ကြီးတဲ့ image သေးတဲ့ image လိုခွဲကြပြီးမေးမထားတဲ့အတွက်ကြောင့်နှစ်မျိုးစလုံးဖြေရမှာပါအဲ့တော့တကယ်လို့သာကြီးတဲ့ image သေးတဲ့ image လိုခွဲကြပြီးမေးခဲ့ရင်တော့ဒီအပိုင်းလေးကိုဆက်ဖြေဆိုဖို့လိုမှာဖြစ်ပါတယ်အခုဆက်လက်ပြီးတော့ exercise number 14 ပုံစံ region number 14 ကိုကြောပါမယ်ဒီ exercise 14 မှာ an object 1.05 cm tall is 80 cm away from the screen and size of its image on the screen is 0.35 cm လို့ပေးပါတယ်အမြင် 1.05 cm အရွယ်အစားရှိတဲ့ object လေးဟာ screen တစ်ခုကနေပြီးတော့ 18 cm ကွာဝေးမှာရှိနေပြီးတော့ screen ပေါ်မှာဖြစ်ပေါ်နေတဲ့ image လေးကတော့ 0.35 cm လို့ပြောပါတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင် 1.05 cm ဆိုတာက object ရဲ့အရွယ်အစား OO dash ပဲဖြစ်ပါတယ် 18 cm ကတော့ 80 cm ကတော့ object နဲ့ image နဲ့ကြာ object နဲ့ screen နဲ့ကြာအကွာဝေးကိုပြတာဖြစ်တဲ့အတွက်ကြောင့်သူက u + b တန်ဖိုး ပဲဖြစ်ပါတယ်အဲ့ဒီအချိန်မှာ screen ပေါ်မှာရှိတဲ့ image ရဲ့အရွယ်အစား 0.35 cm ကတော့ ii dash ကိုပေးတာဖြစ်ပါတယ်မေးတာကတော့ find the positions and focal length of the lens မှန်မလို့ရဲ့ focal length ဆုံးတာ f တန်ဖိုးနဲ့ t နေရာတို့ကိုမေးတာဖြစ်ပါတယ်အဲ့တော့ t နေရာကိုမေးတယ်ဆိုတော့ မှန်မလို့ကဘယ်နားမှာရှိတယ်လဲပြောရမှာပါ အကယ်၍ object မှာအကွာအဝေးကိုပေါ်ပြမယ်ဆိုရင်တော့ u ကိုရှာရမှာ
အကယ်၍စခရင်မအကွာဝေးကိုရှာမည်ဆိုရင်တော့ဘီကိုရှာပေးရမှာဖြစ်ပါတယ်။အကြောင်းဒီပုံစံလေးကိုတွက်ဖို့အတွက်ဘေးထားချက်များကိုအရင်ချရေးရမှာဖြစ်ပါတယ်။ဘေးထားချက်ဒီထဲမှာ 1.05 cm the size of the object O' ဖြစ်ပါတယ်။ Raise diagram image formation image object ဒီအစင်းမြဲပဲမူလဝင်ရိုးရဲ့အပေါ်မှာထားတာကိုတွေ့ရပါမယ်။ဒါကြောင့်ဒီတန်ဘိုးလေးကို ဘူလာဝင်ရိုးရဲ့အပေါ်မှာရှိနေလို့အပေါင်းတန်ဘိုးယူရမှာဖြစ်ပါတယ်။ဒါကြောင့် OO-SE = +1.05 cm လို့ရေးပါမယ်။အဲ့ဒါပြီးရင် ဒီ image ကရီယယ်လားဘာကြီးရလားဆိုရင်ရှေ့မှာတော့ပြောခဲ့ပြီးပါပြီ။ဒီပုံစံတွေမှာအားလုံးဟာရီယယ်အိမေ့ချ်တွေလမ်းတွေကကွန်ပက်စနက်တွေပြောခဲ့ပါတယ်။အခုဒီမှာလည်းပဲပုံစံနဲ့စဉ်းစားကြည့်မယ်ဆိုရင်စခရင်ပေါ်မှာပေါ်တယ်လို့ပြောတဲ့အတွက်ကြောင့်ရီယယ်အိမေ့ချ်ပါ။ရီယယ်အိမေ့ချ်ဖြစ်ခဲ့လျင် ဒါကြောင့်မလို့သူ့ကိုနက်ဂတစ်အနှုတ်တန်ဖို့ယူမှာဖြစ်ပါတယ်။ဒါကြောင့် i i' = -i' ဒါလေးတွေကပေးထားချက်တွေရပြီဆိုရင်ဒီကနေတဆင့်အရင်ဆုံးမက်ဂနီဖီကေးရှင်းဖော်မူလာကိုအသုံးပြုပါမယ်။မက်ဂနီဖီကေးရှင်းပုံစံကြီးက m = i i' / o' = -b ပါယူဖြစ်ပါတယ်။အခုပေးထားချက်မှာ i i' နဲ့ o' ကိုနှစ်ခုပေးထားတဲ့အတွက်ကြောင့်သူတို့တန်ဖိုးတွေကိုအစားသွင်းလိုက်လို့ရှိရင်ဒီဖော်မူလာလေးကတဆင့် u + b + 3b ဆိုတဲ့တန်ဖိုးလေးကိုရရှိလာမှာဖြစ်ပါတယ်။အဲ့တော့ဒါလေးကိုရရင်ဒါလေးက နောက်တစ်ခုကိုဆက်သွားပါမယ်။နောက်တစ်ခုကတော့ u နဲ့ b နဲ့ဆက်ဆက်မှုကိုပုံစံမှာပေးထားတာက u + b ညီမှချင်း +80 cm လို့ပေးပါ။အဲ့ဒါဆိုရင်သင်ချာလို့စဉ်းစားကြည့်ရင်အခု magnification formula က u + b ဆက်ဆက်မှုညီမှချင်းတစ်ခုကိုရပါတယ်။နောက်ပေးထားချက်မှာရှိတဲ့ u နဲ့ b နဲ့ဆက်ဆက်မှု u + b ညီမှချင်း 80 cm ဆိုဆက်ဆက်မှုနောက်တစ်ခုရှိပါတယ်။ဒါလေးက two equation two unknown ဖြစ်ပါ။မသိကိန်းနှလုံး ညီမြချင်းနှစ်ကြောင်းပဲဖြစ်ပါတယ်။အဓိကမှာဒီမသိကိန်းတွေကိုတွက်ယူရမယ်ဆိုလို့ရှိရင် u တွေ b တွေကိုရရှိလာမှာဖြစ်ပါတယ်။ဒါကြောင့်မလို့ခုတန်ဖိုးလေးကိုပေးထားတဲ့တန်ဖိုးဖြစ်တဲ့ u + b ညီမြချင်း 80 မှာအစားသွင်းလိုက်လို့ရှိရင် u ရဲ့နေရာမှာ 3b ကိုအစားထိုးတဲ့အတွက် 3b + b ညီမြချင်း 80 ပါ။therefore 4b ညီမြချင်း 80 ဖြစ်လို့ b is equal to 20 cm ဆိုတဲ့ ဖြေလေးကိုရရှိလာမှာဖြစ်ပါတယ်။ဘီကိုရရင် u ကိုတက်ဖို့ကလွယ်လွယ်လေးပါ။ရှေ့မှာ b ညီများချင်းရှေ့မှာ u ညီများချင်း 3b လို့လည်းပြောထားပါတယ်။ u + b ညီများချင်း 80 လို့လည်းပြောပါတယ်။ဒီ equation နှစ်ကြောင်းမှာကြိုက်နှစ်သက်ရာ equation မှာ b တန်ဖိုးအစားသွင်းပြီးတွက်မယ်ဆိုရင် u is equal to 60 cm ဆိုတဲ့ဖြေလေးကိုရမှာပေါ့။အခုဒီကိုရလာပြီဆိုရင် ဒါက 4 ရှေ့တုန်းကသင်ခဲ့တဲ့ပုံစံနံပါတ် 1 ကိုပြန်ရောက်သွားပါပြီ u နဲ့ b နဲ့နှစ်ခုသိပါပြီ u နဲ့ b နဲ့နှစ်ခုသိရင် f ကိုတွက်ရုံပါပဲ f ကိုရမယ်ဆိုလို့ရှိရင် Fogelin ကိုရပြီပဲဖြစ်ပါတယ်။အော် Fogelin ကိုရပြီဆိုတော့ကြတော့ length the length must be placed 60 cm from the object ပထမအဖြေပါမှန်မလူးကို object မှာ 60 cm အကွာတွင်ထားသည်ဆိုတာ position ကိုပြောတာဖြစ်ပါတယ်။အကယ်၍ b နဲ့ဖြေမယ်ဆိုရင်တော့ the lens must be placed 20 cm from the screen ဆိုတဲ့အဖြေပါ။နှစ်ခုစလုံးမှန်မှာဖြစ်ပါတယ်။အခု focal length ကိုတွက်ပါမယ်။ focal length ကိုတွက်ဖို့အတွက် lens formula ကိုသုံးမှာဖြစ್ပါတယ်။ဒါကြောင့်မို့လို့ 1/u + 1/b = 1 - f ပါ။f ကိုတွက်မှာဖြစ်တဲ့အတွက်ကြောင့်
F is equal to UB divided by U plus B. Diniyama yashitare UB damumya alumu sazumame. Tu wishin aboga tauni yawa oka shise. Tago sala ino F damuwa plus 50 centimeter sore apshigu yashima pibare. Tasu yin exercise number 14 meter. Position at Fogelanu. Tayu yashinami pibare. Ahu. Celebido. နောက်ပုံစံနောက်ဆုံးပုံစံတစ်ပုဒ်ဖြစ်တဲ့exercise number 15ကိုပြောပါ exercise number 15ဟာထူးရတဲ့ပုံစံရှိတဲ့ပုံစံလေးတစ်ခုပဲဖြစ်ပါတယ်အဲ့တော့သူကဘာကိုမေးထားတယ်လဲဆိုရင် determine the nature of the images formed in the mirrors and the lens for magnification given value mirror နဲ့ lens ကျင်းပုံနဲ့မှန်ဘီလူးလိုမှာဖြစ်ပေါ်နေတဲ့ပုံရိပ်များရဲ့ nature သဘာဝကို ဖော်ပြခိုင်းတာဖြစ်ပါတယ်အဲ့တော့အဲ့ဒီကောင်အတွက်က magnification တွေကိုအောက်မှာပေးထားတဲ့ခြေကိန်းများအတွက်ကျင်းပုံနဲ့မှန်ဘီလူးလိုတွေဖြစ်ပေါ်နေသောပုံရိပ်တို့ဤဂုဏ်သတိများကိုဆုံးဖြတ်ခိုင်းတာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ပေးထားတာတွေကတော့အမှုရှိပါတယ် magnification is between minus 1 and 0 that number 8 ပြီးရင်နံပါတ် B magnification is between 0 and plus 1 ခြေကိန်းဟာ 0 နဲ့ plus 1 ကြားထဲမှာရှိတယ်လို့ပြောတာပါ။နံပါတ် C ကတော့ magnification is greater than 1 plus 1 ထဲကြီးတယ်လို့ပြောတာဖြစ်ပါတယ်။ဒီသုံးခုအတွက်ဖြစ်ပေါ်လာမယ့် image တွေရဲ့ဂုဏ်သတ္တိကိုဆုံးဖြတ်ပေးရတာပါ။အဲ့တော့ဒီသုံးခုအတွက် image တွေဘယ်လိုဖြစ်တယ်လဲဆိုတာသိရင်အဲ့ဒီ image တွေကိုကြည့်ပြီးတော့ဂုဏ်သတ္တိများကိုချရေးပေးမှာရှိပါတယ်။အဲ့တော့သူတို့ရဲ့ magnification နဲ့ image နဲ့ဆက်ဆက်မှုကိုသိနိုင်မှုအတွက် အခုဒီမှာပုံလေးဆွဲကြည့်ပါမယ်ဒါမူလဝင်ရိုးဖြစ်ခဲ့မယ်ဆိုရင်မူလဝင်ရိုးရဲ့အပေါ်မှာရှိတာဒီအပေါင်းမှာအောက်မှာရှိတာဒီအနှုတ်ပါဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အပေါ်မှာရှိတဲ့အောက်မှာရှိတဲ့ image တွေကိုကြောတာဖြစ်ပါဒီ image တွေကိုဆွဲကြည့်ဖို့အတွက်ဒီ downlight ဝင်ရိုးလေးတစ်ခုထားပြီးတော့အပေါ်က plus 1 ဖြစ်တဲ့ကောင်မှာ object အရွယ်စားနဲ့ 2 နေပါမယ် object အရွယ်စားမြင်းကြောင်းဖြစ်ပါ အောက်ကတော့ minus 1 ပါဒါလည်း object ရွယ်စားနဲ့ 2 ပါအဲ့တော့ပထမ number A မှာမေးတဲ့အမေကို magnification is between minus 1 and plus 1 ဆိုလေဒီတန်ဖိုးလေးအတွက်စဉ်းစားကြည့်ပါမယ်ဟုတ်ပြီအဲ့တော့ဒီ magnification ဟာဒီပုံမှာ minus 1 နဲ့ 0 နဲ့ကြားဆိုရင်အဲ့ဒီ image ကပုံမှာအောက်မှာရှိမယ် real image ဖြစ်ပါလိမ့်မယ်သူတန်ဖိုးစီ 0 နဲ့ minus 1 ကြားမှာရှိတဲ့ image လေးဒီ image လေးတွေဖြစ်ပါလေ။အဲ့ဒီ image လေးတွေဖြစ်ပါလေ။ဒီအတွက်ပဲဖြစ်ပါ။သို့တော့ပုံစံက mirror mirror အတွက်က lens ရယ်ကိုမေးပါလေ။အဲ့တင်ယူက mirror က9တန်းလုံးမတန်းကိုရောက်ရှိသွားတဲ့အကြောင်းဒီမှာ 10 တန်းအတွက်ပဲဖြည့်ပေးပါမယ်။ 10 တန်းအတွက်ဖြည့်မယ်ဆိုရင် for lens ပါ။နံပါတ် A အတွက်ဒီဘိုင်းပဲဖြစ်ပါလေ။ဒီမှာရှိတဲ့ quadrant 4 ခုတည်းက အခု quadrant မှာအဲ့တော့သူ့ကိုကြည့်မယ်ဆိုရင် image ကိုကြည့်လိုက်ပါ image က real ဖြစ်ပါတယ် inverted ဇောက်ထိုးပါ သူက object site ထဲငဲနေပါတယ် အစမြင်တဲ့မကြီးပါဘူး ဒါကြောင့် smaller than the object ပါ သူက ဘယ်နေရာမှာပေါ်သလဲဆိုတော့ real image ဖြစ်တဲ့အတွက်ကြောင့် opposite side of the object ပြီးရင်သူဖြစ်ပေါ်တာက f နဲ့ 2f ကြားမှာဖြစ်ပါတယ် သူက convex lens မှာဖြစ်ပါ အဲ့ဒါပြီးရင် နောက်တစ်ခုကိုကြည့်ပါမယ် နံပါတ် B ပါ magnification is between 0 and plus 1 လို့ပြောတာပါ အဲ့သူ့အတွက်ကိုကြည့်မယ်ဆိုရင် ဒီထဲမှာ 0 နဲ့ plus 1 ကြားမှာရှိတဲ့ image တွေကိုဆွဲပါ အပေါ်ကိုဆွဲရမှာပါ အပေါ်ကိုဆွဲရင်ဘာကြည့်ရဖြစ်လို့အဆက်မြင်နဲ့ဆွဲပါမယ် အခုဆွဲပြလိုက်တဲ့တန်ဖိုးလေးတွေစီ ဒါ magnification 0 နဲ့ plus 1 ကြားမှာရှိတဲ့တန်ဖိုးတွေပါ အဲ့တော့ဒီမှာကြည့်မယ်ဆိုရင် ဒီ image ကိုကြည့်မယ်ဆိုရင် သူက အစမြင်နဲ့ဆွဲထားပါတယ်ဘာဂျူရဖြစ်ပါတယ်အတက်ထောင်ပါတယ်အော့ဘဂျက်ထက်ငဲပါတယ်သူကဘာဂျူရအိမေ့ဖြစ်လို့အော့ဘဂျက်နဲ့တစ်ဖက်သေးမှာပဲရှိပါတယ်ဒါကွန်ဗက်စ်လမ်းမှာဖြစ်မှာပါပြီးနဲ့ F နဲ့ကြားတယ်ဖြစ်မှာဖြစ်ပါတယ်အဲ့ဒါပြီးရင်နံပါတ်3မေးခွန်းဖြစ်တဲ့ magnification is between a greater than 1 မှာအဲ့တော့တစ်ထက်ကြီးတဲ့ magnification မှာ
two dress so in deep bind dress in lame so in a good dima sweater image the ya plus one te cheated image the chibare. A poor ma sweater to a badger image the chibare. The young look the image the say by the dima miara image of binding with tibio a pipe like you mabe. A lot of them see the image is badger erect larger than the object same as the same size dima same size. Batching to the object as the object and form beyond the object through a bema pimless, eh? Convex lama piedawa, magnifying glassy and neat how it piba. Hello, the both are number sangaha. Dima pinine megonega, though you be mea di da pibale. Hello, number D, so be the gay yemia, the auga binding with me, eh? Mimi bala mimi, Joza be your piece with tita, zejemare. Dini, the love bave, alongu, Jesu de male, Jama chanla javazi, yeah.